အားလုံးပဲမင်္ဂလာပါဒီနေ့တော့ကျွန်တော်ဆန်တော်ကြီး mobile မို့လဲမြန်ဖုန်းတစ်လုံးပို့ထားရပါတော့တစ်လုံးမဟုတ်နှလုံးနောက်တစ်လုံးကတော့ကျွန်တော်နောက်နေ့မှဖောက်ပေးမယ်ဒီနေ့ကျွန်တော် unboxing လုပ်ပေးမယ်ဖုန်းကတော့တော်တော်များများကျွန်တော် page မှာလည်းမေးတယ်အခုနောက်ပိုင်းလည်းဒီကောင်လေးကနာမည်တော်တော်ရလာတဲ့ကောင်ပေါ့နော်စိတ်ဝင်စားဖို့ကောင်းပါတယ်ဆိုတော့အဲ့ကောင်လေးကိုအခုကျွန်တော် unboxing လုပ်ပေးမှာပါဘာဖုန်းလဲဆိုတော့ Infinix Hot တွဲပေါ့နော်ထွက်ထားတော့နည်းနည်းကြာပြီထင်တယ်ဒါပေမဲ့မဖောက်ရသေးရင်အစ်စ်ပေါ့နော်မကြည့်ရသေးရင်အစ်စ်ပေါ့နော်ဆိုတော့အဲ့သဘောလေးနဲ့ပဲကျွန်တော်တို့တူတူဆက်ပြီးတော့unboxing လုပ်ကြမယ်ဒီကောင်နဲ့ပတ်သက်ပြီးတော့သူဒီအဓိကfeature တွေဘာညာမပြောရင်သူ့ရဲ့ဈေးနှုန်းက3သိန်းနဲ့9900ပေါ့နော်3သိန်း9900ဆိုတာတကယ်တမ်းပြောရမယ်ဆိုရင်ဒီဈေးတဲ့ဝန်းကျင်မှာဘာရှိမလဲဆိုတော့ Redmi Note 11E ရှိမယ်ထင်တယ်အဲ့ကောင်လေးလည်းတော်တော်မိုက်တယ်ဆိုတော့ဒီကောင်နဲ့ competitor ဖြစ်လာမယ်တလုံးပေါ့နော်ပြိုင်ဘက်ဖြစ်လာမယ်တလုံးဒါပေမဲ့ပြိုင်ဘက်ဖြစ်ဖို့သူ့မှာအရေးချင်းအပြည့်အဝရှိရလားသူ့မှာကျွန်တော်တို့လိုအပ်တဲ့လုံလောက်တဲ့ specification ရှိရလားဆိုတော့ကျွန်တော်တို့တူတူဆက်ကြည့်မယ်ကဲဆိုတော့ကျွန်တော်ဒီနေ့ review နဲ့ကူညီပေးထားတာဆန်တော်ချိန် mobile မို့လဲများနေပြီးတော့ကူညီပေးထားပါဆိုတော့ဆန်တော်ချိန် mobile မို့လဲများဒီ Infinix Hot တွဲလေးကိုတွားရောက်မင်းမြန်ဝယ်လို့ရပါတယ်ဆိုတော့ကျွန်တော် caption မှာလည်းတက်တွဲပေးထားပါတယ်ဒီကောင်နဲ့ပတ်သက်ပြီးအသေးစိတ်အချက်လက်ဘာညာအကုန်လုံးအသေးစိတ်သိကျင်နေဆိုရင်တော့ကျွန်တော် caption မှာတက်တွဲပေးထားတဲ့ဆန်တော်ချိန် mobile မို့လဲမြန် page မှာတွားရောက်မင်းမြန်စုံစမ်းလို့ရပါတယ်ဆိုတာလေးကိုလည်းကျွန်တော်ဒီနေရာမှာအရင်ဆုံးအသိပေးချင်ပါတယ်ဆိုတော့ unboxing လေးစမယ်သူရဲ့အဓိက key feature တွေတော့ဒီမှာရေးပေးထားတယ်ပေါ့နော်ဆိုတော့ဒါပေမဲ့ကျွန်တော်မပြောတော့ဘူးတူတူကျွန်တော်ဖောက်ကြည့်တဲ့အရာတာကိုခံစားကြမယ်တူတူပါကင်ဖောက်ကြရပါဗျာဆိုတော့ okay Excellent gaming processor G85 ပေါ့နော်သူက G85 Excellent gaming processor လို့ရေးထားတယ်ဟုတ်ပါတယ်G85 G88 ဒီတဲ့ဝန်းကျင်မှာဒီကောင်လေးကတကယ်စွာတဲ့ကောင်တွေပေါ့နော် okay အဲ့တော့ဆိုတော့ဒီမှာဘူးတွေရဖောက်ဖောက်ချင်းမြင်ရတဲ့ design ကတော့ဒီမှာတွေ့ရတဲ့အတိုင်းပဲပေါ့နော်ဒီ hot တွဲ Infinix သူ့ရဲ့ key specification နဲ့ G85 5000 mAh 18 watt long lasting fan ပေါ့နော်နောက် design မှာ durable flat edge design နဲ့ flat edge design ပါညာသူရေးတော့ရေးထားရပါတော့ဒါပေမဲ့ဘယ်လို design လဲဆိုတော့ကျွန်တော်ပြီးမှကြည့်မယ် 90Hz 6.82 rapid refresh display ဆိုပြီးတော့သူကပြောထားတယ်ပေါ့နော် okay အဲ့တော့ဒီမှာသူ့ရဲ့ဒီ running cap ပါညာပါမယ်ပေါ့နော်ဆိုတော့ဒီ running cap လေးပါညာပါမယ်ပြီးတော့ဒီ Infinix ကကျွန်တော်ကြည့်ကျင်တဲ့ဟာလေးဒီ coin လေးပေါ့နော်ဆိုတော့ဒီမှာဒါသူ့ရဲ့ဟိုနေပေါ့နော် QR code ဖတ်ပြီးတော့ဒီ H Club ထဲကိုဝင်တဲ့ဟာပေါ့နော်ဘာမှမဟုတ်ပေါ့နော်ဒီ 1x9 ဒေါ်လာပုံစံလေးသူလုပ်ပေးထားတာအဲ့ဒါတွေကအထာတော့ကြာရသိလားပထမတစ်ခေါက်ကျွန်တော် Infinix Hot 11S ဆိုတော့ဖောက်တော့ဒါလေးတွေ့ခဲ့တော့ဒီ Infinix ကိုထပ်ဖောက်ရမယ့်အချိန်မှာဒါလေးပါလာအောင်မလားမသိဘူးပေါ့နော်မြင်ကျင်တယ်ကြည့်ကျင်တယ်တွေ့ကျင်တယ်ပါစေကျင်တယ်ဆိုပြီးတော့စိတ်ထဲမှာရှိနေတယ်ဒါပေမဲ့တကယ်ဖောက်ကြည့်အချိန်မှာပါလာတော့ဘာမှမဟုတ်ဘူးဒီသူ့ရဲ့ fan တွေ Infinix ရဲ့ fan တွေကိုတနည်းအားဖြင့်တဖုံတော့ဆွဲဆောင်နိုင်တယ်လို့ထင်တယ်ဆိုတော့ central ပါမယ် cover ပါလာပါမယ်ဆိုတော့ cover တော့နည်းနည်းကြည့်ရပါတော့ခုနဒီကောင်းရဲ့ display size က 6.8 နှစ်လက်မမလေး 6.8 size ကတော့အကြီးပဲဆိုတော့ပြီးတော့ဒီမှာ adapter ပါလာမယ်ဒီကောင်းရဲ့ adapter က9V 7.5 volt 2.4 ampere ဆိုတော့18 watt ပေါ့နော်ဒီကောင်က9V 2 ampere တော့မဟုတ်ဘူးဘူးထဲမှာပါလာတွေကတော့ဒါအကုန်ပဲအဲ့တော့ကျွန်တော်တို့ဒီဟာလေးကိုဖယ်လိုက်ပါမယ်ဖယ်ပြီးတော့ကျွန်တော်တို့ဖုန်းကိုဆက်ကြည့်ပါမယ်ဆိုတော့ကာလာကတော့လုံးဝအမဲပြောင်ပဲပေါ့နော်ဘာမှဒီနောက်ကျောဘက်မှာဒီအခုမြင်မြင်ချင်းကြည့်ရတဲ့လောက်ကတော့ဘာမှမပါလာတာကိုမတွေ့ရဘူးပေါ့နော်ဟုတ်ပါတယ်လုံးဝ glossy sun နဲ့ design အမဲအောင်အပြောင်ကိုပဲထားထားတယ် Infinix က design approach တွေကတော့နည်းနည်းလေးညံ့နေဗျလိုသေးတယ်လိုထင်တယ်အရင်ဘာလို့လဲဆိုတော့ကျွန်တော်အခုဒီ Xiaomi ဖုန်းတို့ဘာလို့တခြားဖုန်းတွေကဒီ mid range တွေဒီလိုမျိုး entry level ဖုန်းတွေမှာ design ပိုင်းအရင်ကောင်းအောင်လုပ်လာအချိန်မှာဒီကောင်က design ပိုင်းလေးကိုနည်းနည်းလိုရဲလို့ထင်တယ်သူ baby frame တွေကိုတော့ဒီမှာ line တစ် line ခံထားရပါတော့ဆိုတော့ဒီနောက်ကျောဘက်ပြီးတော့ frame ပြီးတော့ဒီ shape ဘက်ပေါ့နော်ဆိုတော့ frame ကကျွန်တော်ပြောချင်တာဗျာဒီမှာနောက်ကျောဘက်ပြီးကျောဘက်နဲ့ဒီ shape ဘက်နဲ့ကြားထဲမှာ frame ကမြုပ်နေရမှာမဟုတ်ဘဲနဲ့ frame ကအပေါ်ထွက်နေတဲ့ design ကိုသူသွားထားတာပေါ့နော် flat edge design ဆိုတော့ဒီ frame ကိုသူပြားထားတဲ့ design ကိုသွားထားတယ်ဒါပေမဲ့တကယ်တမ်းကျွန်တော်လက်နဲ့ကင်မယ်ဆိုရင်ဒီလိုကြကြကင်မယ်ဆိုရင်ဟိုအညီမဟုတ်ဘူးဗျာလုံးနေရင်လည်းကင်လို့ကောင်းတယ်ပြားနေရင်လည်းကင်လို့ကောင်းတယ်ဒါပေမဲ့အဲ့လိုဖူးထွက်နေတဲ့ design ကကျွန်တော်မြင်ပြောမှာဆိုရေရှည်မှာတော့နည်းနည်းလေးကင်ရတာတိုင်ပတ်လောက်မယ်လို့ထင်တယ်ဒါပေမဲ့တေချာတော့မပြောတတ်သေးဘူးလောလောဆယ်တော့အရင်ကျွန်တော်ခဏ
သေးစိတ်တေချာလဲကြာကြာမကန်ရသေးအောင်မပြောချင်ဘူးပေါ့နော်နောက်ကင်မရာlayout ကတော့ကျွန်တော်တို့ဒီနောက်ပိုင်းဒီ Infinix phone တွေမှာမြင်ရတဲ့ design အတိုင်းပဲသူ flash me 4လုံးတော့ပါတယ်ပေါ့နော်အဲဒီဘက်မှာကင်မရာ2လုံး3လုံးပါမယ်ကင်မရာ3လုံးမှာသူဒီကင်မရာlayout ကထွက်နေရပြုတ်နေရတော့မရှိဘူးပေါ့နော်ဆိုတော့ဒီ phone ရဲ့ design ကကျွန်တော် personal preference အရဆိုရင်တော့အရင်ကြိုက်တဲ့ design တစ်ခုတော့မဟုတ်ဘူးပေါ့နော်တိုးတော်လဲကျွန်တော်ရေရှည်ကင်ပြီးတဲ့အချိန်ကျမှပြောစရာကြီးဘာညာပို့ထွက်လာလိမ့်မယ်လို့ထင်တယ်ဒီမှာကြည့်ပါလားဒီမှာဆိုရင်တိတာရပြဒီ 3.5mm headphone jack ဆိုရင်ဒီ frame ကအပြင်ကိုထွက်နေတဲ့အတွက်ဒီအပေါက်က frame ပေါ်မှာအပြည့်ယူလို့မရဘူးဗျာ type C ဆိုရင်လည်းဒီမှာ cap ပြီးတော့ထည့်လိုက်ရရဲဆိုယုံလေးထည့်လိုက်ရတာဗျာဆိုတော့အဲ့တစ်ချက်ကတော်တော်လေးဆိုးတယ် symmetrical ကြတာမကြတာထက်လေသူ frame ပေါ်မှာပဲထည့်မယ်ဆိုရင် frame ပေါ်မှာပဲဒီ type C ပေါက်ကောဒီ earphone ပေါက်ကောရှိနေရင်ကောင်းမယ်ပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ frame ကဒီဘေးဘက်မှာရောနောက်ကျောဘက်ကိုဒီသူဆက်ပြီးတော့ယူပြီးတော့ဒီလိုလှုပ်ထားတဲ့ပုံစံကမကြိုက်ဘူးပုံမှန်လင်းပြောပါဘောနော်ဆိုတော့ဆက်ပြီးတော့ကျွန်တော်တို့ဒီ setup လေးတစ်ချက်လုပ်ကြည့်မယ် okay okay ကျွန်တော်ဒီမှာ setup လုပ်မယ်ဆိုတော့နည်းဒီမှာ first image တခုအနေနဲ့မြင်တာတော့ဟို brightness နည်းတယ်လို့ပဲဒါပေမဲ့ပြီးမှပဲတင်ကြည့်မှာပေါ့နော် okay fingerprint ကသူက fingerprint ကို sign mount ထည့်ပေးထားတယ်မစိုးဘူးပေါ့နော်ဒီဈေးလုံးဝင်ချိန်မှာ fingerprint sign mount ပါလေးကတော့တွတ်နေသူအဆင်ပြေတယ်မှာ pattern ပေးလိုက်မယ် fingerprint လေးကို setup ချကြည့်မယ်မြန်လားပေါ့နော်မြန်ပါပါ optical တွေမှမဟုတ်တာဒီကောင်တွေကရိုးရိုးပုံမှန် fingerprint တွေပဲသုံးထားတာဆိုတော့မြန်ပါပါဘာမှပြဿနာရှိမှမထင်ဘူးဆိုတော့ okay setup လုပ်ရတာတော့မြန်တယ်ပေါ့နော်ဒါ GAD6 ရဲ့ performance ကတော့ဒီနေရာမှာဘာမှအခုချိန်ဒီ stay strong တော့ GAD6 ကsorry GAD5 ကထွက်ထားတာနည်းနည်းအောင်ကြာနေဒါပေမဲ့အခုချိန်ဒီသူတော်တော်လေးကိုတွတ်နေတော့ပေါ့နော်ဟောဒီ XOS က version ဘယ်လောက်လဲမသိဘူးကြည့်ရနည်းနည်းရှင်းသွားတယ်လို့ပဲသူ okay အဲ့တော့အရင်ဆုံးကျွန်တော်တို့ဒီမှာ version ကိုလိုက်ရှာနေ system update okay system update XOS 10.6.0 ပေါ့နော်နည်းနည်းလေးအရင်တဲ့ဆိုင်တော်တော်အမြင်ရှင်းသွားတယ်ဆိုတော့ပထမဆုံးကျွန်တော် display အကြောင်းကိုစပြောမယ်ဆိုဒီကောင် display က site ကြီး display တစ်ခုမှသိတာရယ်ပေါ့နော်ဒါပေမဲ့ phone က heavy ဖြစ်နေတဲ့ phone တစ်လုံးတော့မဟုတ်ဘူးအရင်လေးထူနေတဲ့ phone တစ်လုံးတော့မဟုတ်ဘူးဒီကောင်ရဲ့အထူကဒီမှာ 8.32mm ဆိုတော့ဒီပမာဏအဆင်ပြေပြ 5000 mAh နဲ့တွက်မယ်ဆိုရင်လက်ခံလို့ရတယ် Android တွဲတဲ့ okay ဆိုတော့တခြားသောဒီ sensor တွေမှာ Cryo e-compass air sensor proximity okay sensor တွေလည်းအကုန်ပါပါတယ်သူမှာပါတဲ့လောက်ပါတာရယ်ဆိုတော့သူ့ရဲ့ target ကတော့ဒီ3သိန်းဝန်းကျင်မှာ gain ဆော့ဖို့အတွက်ကိုအဓိကရည်ရွယ်ထားတာပေါ့နော်အဲ့တော့တကယ်လဲ gain ဆော့လို့ကောင်းတဲ့ဖုန်းတစ်လုံးဖြစ်မလားဆိုတော့ကျွန်တော်ပြီးမှဆက်ကြည့်မယ်လောလောဆယ်ကျွန်တော်ဒီမှာပျောက်နေတာက ducting တွေ့ပါပြီဆိုတော့ ducting ကိုကျွန်တော်အရင်ထားလိုက်ပါမယ် okay ဆိုတော့မစိုးဘူးပေါ့နော် display လေးကကြည့်ရတာတော့သူ့အနေနဲ့သူအဆင်တော့ပြေတယ်ဒါပေမဲ့ဒီကောင်ကိုကြည့်ရတာ display က brightness ကတော်တော်များတယ်ဗျ brightness တော်တော်တင်လိုက်ချိန်မှာလောက်ပဲဆိုတော့ brightness နည်းနည်းလေးတော့ weak ဖြစ်တယ်ဟုတ်တယ် brightness နည်းနည်းလေးတော့ weak ဖြစ်တယ်နောက်တစ်ချက်ကဒီကောင်ရဲ့ display မှာကျွန်တော်ထင်တာ 720p ထင်တယ် okay ဆိုတော့ဒီမှာတစ်ချက်ကြည့်လိုက်မယ်ဒီကောင်ရဲ့ display ကဟုတ်တယ် 720p ဆိုတော့ဒီဈေးလုံးဝင်မှာသူဒီ Redmi Note 11e ကိုရှင်းဖို့တော့ကတကွက်တော့ရှုံးသွားပြီပေါ့နော် 720p ဖြစ်နေတာပေါ့နော်အဲ့တော့နောက်ပြီး brightness ကလည်းကျွန်တော်ထင်တော့ကတော့အရင်ကြီးကောင်းနေတဲ့ level တခုမှမရှိဘူး3သိန်းနဲ့9900ဆိုတော့3သိန်း1000ဝန်းကျင်ဆိုတော့ဒီ level ကလက်ခံလို့ရတယ်ဒါပေမဲ့ Infinix Hot 11s ကိုကျွန်တော်သုံးခဲ့တဲ့အချိန်မှာတော့expectation အရင်ကောင်းတယ်ဗျကျွန်တော်မျှော်လင့်ထားလို့လည်းဖြစ်လာတယ်တကယ်လည်းတော်တော်ကြီးကိုသုံးလို့ကောင်းတယ်ဒါပေမဲ့အဲ့ဒီအတွက်ကြောင့်ဒီ Infinix Hot 11 Hot 12ကိုလည်းကျွန်တော်ပို့ပြီးမျှော်လင့်ခဲ့ဒါပေမဲ့ခုနကပြောတဲ့အချက်နှစ်ချက်ပေါ့နော်ဒီ 720p ဖြစ်နေတဲ့တစ်ချက်ကဲနောက်ပြီးတော့ဒီ brightness ကကျွန်တော်သိအားမရဘူးဒါပေမဲ့ screen color တော့တော်တော်မိုက်တယ် okay အဲ့တော့ကျွန်တော်ဒီ fingerprint လေးစမ်းကြည့်အောင် fingerprint ကတော့ဒီမှာအမြန်ပါတယ်မစိုးပါဘူးမြန်ပါတယ်မစိုးပါဘူးဒါပေမဲ့ accurate မသေးချဘူးဗျာမသေးချဘူးဆိုတာဒီမှာခုနကကျွန်တော်ပြောလိုမျိုးပဲ fingerprint ကိုလည်းသူက frame ကြွတက်နေတဲ့ frame ပေါ်မှာတင်ထားတာ frame ပေါ်မှာတင်ထားတဲ့အခါကျတော့ဒီမှာမြင်တဲ့အတိုင်းပဲဟော3ချက်ပေါ့နော်ဒီမှာတော့တစ်ချင်းပွင့်နေဟောနှစ်ချက်စသဖြင့်ပေါ့နော်ဒီနည်းနည်းလေးတိတ် accurate တိတ်မကောင်းဘူးအဲ့တော့ကျွန်တော်တို့ဒီဟိုနည်းလေးဆက်ကြည့်အောင်ဒီကောင်က dual speaker ကိုသုံးပေးတာ dual speaker ဆိုပေမဲ့ stereo speaker ဟုတ်မဟုတ်တော့မသိဘူးပေါ့နော်ဒါပေမဲ့ဒါကလည်းကျွန်တော် review ကြရင်တော့ပြန်ပြောပေးမယ်လောလောဆယ်မှာတော့ဒီကောင်ရဲ့အတန်ထွက် quality ဘယ်လိုနေလဲဆိုတာလေးတစ်ချက်ဆန်းကြည့်မယ် okay ringtone DDS sound နဲ့ smart music ပါညာ DDS ကို support လုပ်ပေးထားသေးတယ်သူက
အဲ့တော့ဘလို့နေလဲဒါတော့ဟို dedicated speaker တော့မဟုတ်ဘူးအပေါ်ဘက်မှာ earpiece speaker ပဲအတန်ထွက်တဲ့ပုံစံကိုသွားထားရပေါ့နော်အောက်ဘက်မှာ speaker grade တစ်ပေါက်ပါမယ်ဆိုတော့ okay ပါအဲ့တော့ဒီဖုန်းနဲ့ပတ်သက်ပြီးတော့ကျွန်တော်စမ်းစရာဆိုလို့ကင်မရာပိုင်းတော့ပဲရှိမယ်အတန်ထွက်ကတော့နည်းနည်းလေးကျယ်တယ်ဒါပေမဲ့အရင်ကျယ်ဖုန်းတစ်လုံးတော့မဟုတ်ဘူးအရင်မကျယ်အလျောက်လဲကောင်းသွားတာဒီအတန်ကွဲနေတာမဖြစ်ဘူးပေါ့နော်ဒါပေမဲ့တေချာတော့ပြောလို့မရသေးဘူးဆိုတော့ကင်မရာပိုင်းမှာဒီကောင် selfie ကင်မရာကို8 megapixel တဲ့နောက်ပြီးတော့13 megapixel နောက်ကျောဘက်မှာ2 megapixel AI lens ဆိုတော့flash က4လုံးဟုတ်တယ် flash က4လုံးထည့်ပေးထားတယ်ပေါ့နော်flash က4လုံးထည့်ပေးထားတာတကယ်လို့လိုရလားမသိဘူးပေါ့နော်လိုရောမလိုပါဘူးမှန်တကယ်ပြောရင် flash က1နဲ့ဒီဟိုနဲ့ဖြစ်နှလုံးလောက်ဆိုလောက်ပါပြီအဲ့တော့သူ့ရဲ့ဒီကင်မရာ13 megapixel နဲ့2 megapixel ကိုတစ်ချက်လောက်စမ်းရိုက်ကြည့်မယ်ဒီမှာအဲ့တော့ AI cam ကိုကျွန်တော်ဖွင့်ထားပါတယ် default ပေါ့နော်ဒီ point and shoot ကျွန်တော်ဘာ setting မှမပြောင်းဘူးအတန်းထွက်ကြည့်ရတယ်ဆိုတော့မဆိုးပါဘူးဒီ quality လေးကတော့သူ့အနေနဲ့သူဒီမှာသူ့ level တက်မှာရှိသေးရှိတယ်လို့ရှိပါတယ်13 megapixel ဆိုတော့လေဒီကောင်ကမဆိုးဆိုတာဒီ display size ကြီးရဲ့အပြင်သူက pan show display နဲ့ဖြစ်သွားတယ်ချင်းကနည်းနည်းလေးတော့ရှိရဗျချင်းကနည်းနည်းလေးရှိရဆိုတာအောက်ဘက်မှာချင်းပြီးတော့ဒီအတွင်းဘက်က display မှာပါသူကနည်းနည်းလေးနေရာယူထားတဲ့ပုံစံပဲနည်းနည်းဒီဖုန်းက design ပိုင်းနဲ့ပတ်သက်ပြီးတော့ပြောစရာလေးရောနည်းနည်းများတယ် review ကြရင်တော့ဒါကျွန်တော်သေချာပြောပေးမယ်ဆိုတော့ဒီကောင်နဲ့ပတ်သက်ပြီးကျန်တဲ့အပိုင်းတွေမှာ battery 5000 mAh ပါလဲပြောပြသွားပြီ Helio G85 ကတော့အခုချိန်ဒီနည်းနည်း stay strong ဖြစ်နေတုံးပဲပေါ့နော်နောက်18 watt quick charge ကို support လုပ်ပေးထားမယ်ဆိုတော့39,900ဆိုရဝန်းကျင်မှာ Redmi Note 11E ကိုတော့သူနည်းနည်းရှင်းဖို့ခက်လိမ့်မယ်ကျန်တဲ့အပိုင်းတွေမှာတော့ဒီသုံးရတဲ့ဘာညာကတော့ကျွန်တော် review ကြမှာပဲဆက်ပြောပေးမယ်လို့ပြောရင်အဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရဲ့ video တွေကိုကျွန်တော် YouTube မှာ ဆော့ပြီးကြည့်ပြီးတင်နေရှိပါတယ်ဆိုတော့ကျွန်တော်ကိုကူညီခြင်းနဲ့အားပေးခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ပြီးတော့ on ပေးဖို့လည်းဒီနေ့ကနေပြီးတော့ဖိတ်ခေါ်လိုက်ပါတယ်ဗျ